တက်တကားဆရာတော်ဘုရားကြီးရဲ့အတိတ်တန်လိုင်းကိုရောက်ခဲ့တယ်ဆိုတော့ဂျူလီဆယ်လီပေါပရိသတ်ကြီးအားလုံးမဲမင်္ဂလာပါခင်ဗျာပရိသတ်ကြီးဂျူလီကတော့ပရိသတ်ရဲ့ချစ်ခင်မှုကိုရရှိထားတယ်ပရိသတ်ချစ်တော်တယောက်ပဲဖြစ်ပါတယ်ဇလန်တွဲမင်းသမီးလေးတက်လက်အနေနဲ့အမတီဖိုးဇလန်တွဲမှာပါဝင်ခဲ့ပြီးတော့ပရိသတ်အခိုင်မှာရရှိထားတဲ့အထိကိုအောင်မြင်မှုတွေရရှိထားတဲ့သူတယောက်လည်းဖြစ်ပ
အလှပုံလေးတွေကြော်ညာဓပုံလေးတွေနဲ့နေစဉ်လှူရှာမှုလေးတွေကိုမျှဝေဖော်ပြလေးရှိပါတယ်ဒီနေ့မှာလဲဂျူလီကသူ့ရဲ့လူမှုကွန်ရက်စာမျက်နှာကနေပြီးတော့တစ်တကားဆရာတော်ဘုရားကြီးရဲ့အဋိဌာန်လိုင်းကိုတွားရောက်ခဲ့တဲ့အကြောင်းကိုမျှဝေဖော်ပြလာခဲ့ပါတယ်ပုံလေးနဲ့တူတူဒေါနာတောင်နှံတောင်နှံပေါ်ကတစ်တကားဆရာတော်ဘုရားကြီးရဲ့အဋိဌာန်လိုင်းကိုတော့ဆိုပြီးတော့ရေးသားထားခဲ့ပါသေးတယ်ပရိသတ်ကြီးရဲ့ဂျူလီရဲ့တစ်တကားဆရာတော်ဘုရားကြီးရဲ့အဋိဌာန်လိုင်းကိုတော့မှရိုက်ထားတဲ့ပုံလေးတွေကိုပြန်လည်ဝင်မျှပေးလိုက်ရပါတယ်ဟုတ်ကဲ့ပါအစုံကြီးကြည့်ရှုပေးကြတဲ့ပရိသတ်ကြီးကိုကျေးဇူးအထူးပဲတင်ရှိပါရစေ။အနုပညာသတင်းလေးတွေကိုပေါ့ပေါ့ပေါ့ပါလေးကြည့်ကြရင်တော့ Celepop Channel ကို Subscribe လေးနဲ့ကပ်ဖို့မမေ့နဲ့နော်။